Samsung Galaxy S8 and S8 Plus ka. Samsung ga atit thol lite Galaxy S8 ne S8 Plus ka a yin twet shi ga de smartphone ne ma du be phone myet na bian po mo che bian bi Samsung Knox ni pinya ne du lab wi ya sne iris scan myet na ko mhat ta re sne de pa de lo ko za ni win thak ga akhu lo byo ba de Infinity display မှာ solution ကြည့်လိုက်မယ်ဆိုရင်ကျွန်တော်တို့ကဘေးနှစ်ဖက်အနာတက်ကဆိုလို့ရှိရင်လဲကိုေးထားပြီးတော့အနာတက်ရှိမှန်းလို့လုံးဝမမြင်ရပါဘူးပြီးတော့ အစနဲ့အဆုံးမှာဆိုလို့ရှိရင်လဲကျွန်တော်တို့ကတကယ်ကိုပေါင်တိတိလေးပဲကျန်တော့ပြီးတော့ကျွန်တော်အဝေးဝိုက်ကလေးလောက်ထားရတဲ့အတွက်အစအဆုံးဟာဆိုလို့ရှိရင် ညံရအောင်အတွက်ကိုပြုလုပ်ပေးထားတယ်တကယ်ကိုကျွန်တော်တို့အချိန်အကြီးယူပြီးတော့စူးစမ်းထားတယ်မဖြစ်နိုင်ဆိုတော့ဘောင်ဒရီတွေကိုကျွန်တော်အကုန်လုံးတွန်းထုတ်လိုက်ပြီးတော့လုပ်ပေးထားတဲ့ဒါ Infinity Display ဖြစ်ပါခင်ဗျာ Samsung Galaxy S8 နဲ့ S8 Plus handset တွေကိုမေလ 12 ရက်နေ့ကနေစတင်ပြီးမြန်မာနိုင်ငံမှာဖြန့်ချီတော့မှာပါ။လက်ရောင်၊ရွှေရောင်နဲ့မီခိုရောင်ဆိုပြီးအယောင် 3 ရောင်ရှိသလို Galaxy S8 ကို 13,600 Galaxy S8 Plus ကိုတော့ 13,900 နဲ့ရောင်းချပေးမှာပဲဖြစ်ပါတယ်။